ကနေ့လူသားကဘာကောင်းကျိုးပြအစီအစဉ်အတွင်ယဟန္နာသောမတ်အကွိုင်းနက်ရဲ့အကြောင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ရှင်။ယဟန္နာသောမတ်ဟာတခိတခါကပေါ်ထွန်းခဲ့တဲ့ theology ပညာရှင်တွေကတဦးအပါဝင်ဖြစ်ပြီး1225ခုနှစ်မှာနေပယ်မြို့အနီးမှာရှိတဲ့မြင်းမြတ်တဲ့မြို့ယူကနေမွေးဖွားခဲ့ပါတယ်။မွန်တေကာစီနိုမှာရှိတဲ့ဗနတိယတိကျောင်းမှာပထမဦးဆုံးပညာသင်ကြားခဲ့ပြီးနေပယ်မြို့တက္ကသိုလ်ကျောင်းမှာပုံမှုအစစ်မြင့်တဲ့ပညာရည်ကိုသင်ယူခဲ့ပါတယ်။အဲ့ဒီမြို့မှာရှိတဲ့တရားဟောသူများအသင်းကိုစိတ်ဝင်စားခဲ့ပြီးအသက်19နှစ်အရွယ်မှာစိန့်ဒိုမနစ်ယတိကိုင်းဝိယုံသင်ခန်းကိုရရှိခဲ့ပါတယ်။ဒါပေမဲ့လို့လဲသူ့ရဲ့မိဘတွေကတော့စိန့်ဗနတိယတိကိုင်းကိုဝင်စီလိုခဲ့ကြပါတယ်။ဒါကြောင့်မို့လို့သူ့ရဲ့မိဘတွေဟာသူ့ကိုဒေါသထွက်ပြီးရဲတိုက်ကိုအကျဉ်းသားတဥပမာအတင်းကျပ်ပြန်ခေါ်လာခဲ့ကြပါတယ်။ဒါအပြင်သူ့ရဲ့ခေါ်တော်မူခြင်းတဖြည်းဖြည်းနဲ့မိမိလာစီဘူးရဲ့အတွေ့ရည်ချက်နဲ့သူ့ရဲ့အကိုတွေဟာသူ့ရဲ့အခန်းငယ်တွေကိုအမျိုးသမီးတဥကိုထည့်ထားခဲ့ပါတယ်။ဒါပေမဲ့လို့လဲသောမတ်ဟာမိတို့ကိုကင်ဆယ်ပြီးအဲ့ဒီအမျိုးသမီးကိုမောင်းထုတ်ခဲ့ပါတယ်။နှစ်နှစ်ကြာအကျဉ်းချခံရပြီးတဲ့နောက်မှာသူ့ရဲ့မိသားစုဝင်တွေဟာသူ့ရဲ့အတင်းငိုင်းကိုပြန်သွားဖို့အတွက်ခွင့်ပြုခဲ့ရပါတယ်။1245ခုနှစ်မှာစိန့်သောမတ်ဟာပဲရစ်မြို့မှာရှိတဲ့တန်အဲလ်ထံမှာပညာသင်ကြားဖို့ရန်အတွက်ဆီလူချင်းခံခဲ့ရပါတယ်။သူ့ရဲ့တိတ်တိတ်ဆိတ်ဆိတ်နေတဲ့ချင်းနဲ့ကြီးမားတဲ့ကိုနေဟန်သားတွေကြောင့်သူ့ကိုနွားအကြီးလို့နာမည်ပြောင်းပေးခဲ့ကြပါတယ်။တန်အဲလ်ဘက်ကတော့သူ့ရဲ့အပေါင်းအဖော်တွေကိုအပြစ်တင်ပြီးမင်းတို့တွေသူ့ကိုနွားအကြီးလို့ခေါ်နေကြတယ်။ဒါပေမဲ့လို့လဲသူဟာသူ့ရဲ့အတန်ကိုကဘာကြီးရဲ့ဝေးလံလှတဲ့အရက်ဒေသတွေအထိကြားသိစေလိမ့်မယ်လို့ပြောဆိုခဲ့ပါတယ်။ဘွဲရရှိပြီးတဲ့နောက်မှာစိန့်သောမတ်ဟာနေရာအနှံ့ပြားမှာအောင်မြင်စွာနဲ့ဟောပြောတွင်တင်ပို့ချပေးနိုင်ခဲ့တယ်လို့သူ့ရဲ့စုတောင်းမြေတာနဲ့နှိမ့်ချခြင်းနဲ့ရဲ့တာရကတွေကြောင့်အောင်မြင်တဲ့ပုဂ္ဂိုလ်ဖြစ်လာခဲ့ပါတယ်။သူ့အနေနဲ့သူဟာစာအုပ်တွေကနေတင်ယူခြင်းထက်ခရစ်စုချီရင်ကနေပုံမူတင်ယူခဲ့ပါတယ်လို့လည်းပြောကြားခဲ့ပါတယ်။1266ခုနှစ်မှာဆူမာသီယိုလော်ဂျီကိုစတင်ရေးသားခဲ့ပါတယ်။သူရေးသားခဲ့တဲ့စာအုပ်တွေထဲမှာသီယိုလော်ဂျီနဲ့ဆိုင်တဲ့စာအုပ်ကောင်းစုပြီးယူဆခဲ့ကြပါတယ်။တနေ့မှာတော့သူဟာဖျားစင်ချီရင်မှာဆူတောင်းနေတဲ့အချိန်မှာဖျားစင်ပေါ်မှာရှိတဲ့ခရစ်တုထံကနေအတန်တန်ထွက်ပေါ်လာပါတယ်။အဲ့ဒီအတန်ကတော့သောမတ်မိဟာငါရဲ့အကြောင်းကိုကောင်းမွန်စွာရေးသားခဲ့တယ်။ဘလို့လူမျိုးကိုမင်းလိုချင်တယ်လဲလို့မေးတဲ့အခါမှာသောမတ်ကတော့ကိုရောရှင်ကိုရောရှင်ကိုရောတိုင်ကလွဲပြီးဘာမှအလိုမရှိပါဘူးလို့ပြန်ပြီးဖြေကြားခဲ့ပါတယ်။စိန့်သောမတ်ဟာတနေ့တာရဲ့အချိန်များစွာကိုစုတောင်းခြင်းအဖြစ်ကုန်လွန်စေခဲ့ပါတယ်။တခါတရံမှာစုတောင်းမေတ္တာတွေထဲမှာတတိလစ်နှင်မျောပြီးနေတတ်ပါတယ်။1281ခုနှစ်မှာစိန့်နီကိုလတ်ရဲ့ပွဲနေမှာမြစ်စားတရားပူဇော်နေတဲ့အချိန်မှာပဲကောင်းကင်ကနေဗျာဒိတ်တော်ကိုသူခံယူရရှိခဲ့ပါတယ်။အဲ့ဒီအချိန်ကနေစပြီးဘလူစာအုပ်ကမှမရည်သားတော့ပဲနဲ့အပေါင်းအဖော်တွေကလည်းငါရဲ့တာဝန်ပြီးဆုံးတဲ့အချိန်ရောက်ပြီးငါကိုဖျားသခင်ကဗျာဒိတ်တော်ရဲ့အကြောင်းကိုဖော်ပြပြီးတဲ့နောက်မှာငါရည်သားခဲ့တဲ့မြတွေဟာကောင်းရုံးမြင်ပမာပဲထင်ရတော့တယ်လို့ပြောပြခဲ့ပါတယ်။1284ခုနှစ်မှာလွိုက်စ်မြို့စီဝေးဘွဲကိုတွားရလမ်းတစ်လျှောက်မှာသူဟာအသေးအံဖျားနာခဲ့ပြီးနောက်ဆုံးဆက်ကရမန်တူးတွေကိုခံယူခဲ့ရပါတယ်။ကိုရိုမြတ်ဆက်ကရမန်တူးကိုခံယူတဲ့အချိန်မှာသူဟာတပည့်တော်ရဲ့ဝိညာဉ်ကိုကယ်တင်ပိုင်သောအရှင်ကိုယ်တော်ကိုတပည့်တော်ခံယူပါ၏တပည့်တော်ဤတည်ယူလေ့လာခြင်းတွေနိုးကြားခြင်းတွေနဲ့တပည့်တော်ရဲ့အလုပ်တွေဟာကိုရရှင်ကိုချစ်ခင်ခြင်းကြောင့်သာဖြစ်ပေါ်လာခြင်းဖြစ်ပါတယ်ဆိုပြီးကြေးကျော်ဆုတောင်းခဲ့ပါတယ်။နှစ်ရက်လွန်ပြီးတဲ့နောက်အသက်49နှစ်အရွယ်မှာပဲပြန်လွန်တော်မူခဲ့ပါတယ်။1323ခုနှစ်မှာယဟန္နာတင်မြောက်ခြင်းခံခဲ့ရပြီး1880ခုနှစ်မှာတော့စာတင်ကျောင်းတွေကိုကာကွယ်ဆောင်ရှောက်တဲ့ယဟန္နာဖြစ်ကြီးညာခြင်းခံခဲ့ရပါကြောင်းတင်ဆက်ပေးလိုက်ရပါတယ်ရှင်။အာဝိယမြန်မာဘာသာအစီအစဉ်ကိုကြည့်ရှုအားပေးနာတော်သားဆင်နေကြတယ်။အမိအဖညီကောင်မတော်များအားလုံးဖျားရှင်ဤကောင်းကြီးအထူးခံစားကြရပါစေကြောင်းဆုမွန်ကောင်းတောင်းပေးလိုက်ရပါတယ်ရှင်။ကျမကတော့ Sister Regina Momo Khain ပါ